Okay. ตีจารากก็รอดีนี่ยกแท้กะ ตียกก็รอ bottom 3 กูถ่ายกูถ่ายย่ารอมา bottom 3 กูถ่ายไปดูก็รอ 3 กูถ่ายไปดูก็รอ bottom song la it's the german song la it's the last round อารมณ์เนี่ยจะดูยิ่งคงมาเลย ปฐมอุโซง bottom 3 มาถ่ายไปดูก็รอ Esther. Hello, hello, everyone. Hi, my name is Tina. Today we are going to talk about the topic of going to school and going to school. Today we are going to talk about the topic of going to school and going to school. Today we are going to talk about the topic of ပြီးတော့ဒီညကဘောနော်လောက်ွက်လို့ပြောကြတယ်အမှန်တကယ်လောက်ွက်မဟုတ်ပါဘူးဘယ်လို့လဲဆိုတော့ဒီမှာပြိုင်နေလူတွေအားလုံးကတော်ကြတယ်သူတို့မှလည်းဖန်တွေအခိုင်အမာရှိရခါမှာအားလုံးကအားလုံးကိုဘယ်လိုပြောမလဲဗိုတင်းစနစ်နဲ့တွားတာဖြစ်တဲ့အတွက်ကြောင့်မလို့ဒါလုံဝလောက်ွက်မဟုတ်ပါဘူးညီမတို့ရဲ့ဗိုတင်းဘယ်လောက်ပဲဒီနေရာမှာဘယ်လောက်ပဲကိုကဆိုနိုင်ပါစေကိုလောက်ပြပါစေဗိုတင်းကဒါအဓိကဖ
ထရတာပါဒီမှာ idol မှာလုတ်တဲ့လူအယောက်ချင်းစီတိုင်းဟာဒီဟာကြီးကလုတ်ခွင့်မဟုတ်ပါဘူးလို့ညီမပြောပြရစီဒီမှာလုတ်တဲ့အမမီဆိုလို့ရှင်လည်းအားလုံးတမီးအရင်ချလို့ချစ်ပေးတယ်တမီးတို့မျက်နှာတစ်ချိန်ညိုသွားမှလည်းသူတအားဆိုရင်လည်းမမီတို့ကောပြီးတော့ကိုအောင်ဖြိုးဝင်းတော့ဘောနော်ဒီမှာအာပြီးတော့မနှင်းတော့ကိုတန်တော့ဆိုလို့ရှင်လည်းသူကအာတမီးတို့မျက်နှာတစ်ချိန်ညိုသွားမှတော့သူကလုံးဝအဖြစ်မခံဘူးဘောနော်ဒါကညီမအတိပေးချင်တာဒီအရာကြီးကလုတ်ကွက်မဟုတ်ပါဘူးလက်ကွက်လည်းမဟုတ်ပါဘူးဒါ voting system နဲ့တွားရဖြစ်တဲ့တကြောင်မလို့သူတို့လည်းတိခတ်မှာတူတူနေလာတာလေသူတို့လည်းပေပြုတ်စီချင်မလဲကိုကလေးတွေသူတို့လည်းအကြောင်းညီမတို့အကြောင်းကိုသိရဘောသူတို့လည်းကိုသားသမီးအရင်ချလို့ချစ်တဲ့သူတွေဖြစ်တဲ့တကြောင်မလို့ညီမတို့ဆိုလည်းသူတို့ပေပြုတ်ချင်ပါမလဲဒါမဲ့ဒါ voting system နဲ့တွားတဲ့အခါမှာအမျိုးတို့လည်းလုံးဝတော်ဝင်ကြည့်ပါရဲဒါကညီမနားထောင်နေသူရဲ့နှလုံးသားတွေကိုထိရောက်နိုင်အောင်ညီမမဆိုးနိုင်လို့ဒါဒီလိုဖြစ်သွားတာပါအားလုံးလည်းညီမတောင်းပန်ပါရဲဒီလိုနောက်တစ်ခွက်နောက်တစ်ဆင့်ပေါ့နော်တက်ခွက်ပေးရတော့ကြောင့်မလို့လည်းညီမအရင်ကျေးဇူးတင်ပါရဲအားလုံး good night ပါ